Along holistic Diane Juzulai Pare, Tipa Maro Missuri Alongo, Lasla Mero Jango, Wimia Pichamare, Lasla Mero Jango, Muimia Kema, Holistic Dai Pichko, Yujumale, Chiluyabi, Surejang Dringa Pachamare, Tajamlo Yujuma, Holistic Dai Pichko, Subscribe Pulo Tabibu to lay down so chamare. Pintin Nanga, Town and Didashi, Lasra Yama, the Town Shia, Liza Chakune, Satembala, Saku Yenima. Meroha, to think a lean ugo, tinsha, jagevare. At that saline a yueshi, Melanie sode, a mute ming ene. At that satane a yueshi, Messimen sode, yajaligo, tinsha, jagerave, pibare. Ekling en uha, dorego, a tutugua, jauni gaya, nilesa sa di tauyen. Canchao nide, chantukunama, nani sen, epio dwagevare. Kana jama ro, the uga no la vima. Tumia, a weirdo yawny dago, tumiara jamlo, a charo, tutungachingo, novi, tumia nato, lion, piensenizemabe, two sunday, a layon to kugo, tumi, gayabare, mero de kema, tinshabjare, kama, mero de kema, wasa sin boha, a lon lapa, tinde canyare, buye makero, tumi, gayare, a pin, gano bomale, the bear a pune, shooter a pugo, soundly as shinibare. That a poor alma, Ninzi Bamquipin, wine talia shibare, Bacono bomale, Ninzi Bamyapin, Quattaro, the Becco, Chonabare, Dabin, Bacono bomale, Benzane, do the Tanjugo, Suetavima, the Pama, do the Pamaro, Niabare, Baleago, Lava Catango, Shuipin, Bulo Bima, Suetabare, Chiema, Wissentare, Penegale, Lapa Tintero, Ninzi Bamyapin. Monte Tavare Dilobe, two cents wapin, a two met a pimedre yudo mudo. The king quit of Piashi and Meroe, was a sin bony hassoye. Nitapin, tondalia, shinidago, e gling in a uha, dreaming gayabare. Gling in a uha, two charred leango, nijinis and mabe. Jow don boma, drown sicko, duboma tinle, lenin pepim yanago, obi. Gango ngonga ngu ni de amyo tmi tu uo tui mien gaya baare. Di amyo tmi a ro te kwen kuto ye mi khen Mero Maria we phe baare. Mero Maria ga lena pha go pa liya yeto mubi ma I kling e na ugo mi ma gira a ro. Nga ye chita ru ma chao ja ne. Nga ye ni ma chika cha lo. Papshe lu le su ro nga ha alon a ye ji momya la re dren gango cha byo ye I ni a ma. Laya chime pite, so we ma, kling in ugo, Mero Maria anima, labu to a pico gebare, kling in uha, Mero Maria anima yaude kamaro, Mero de kemaga, nga ye chita chitmiro, nga e luriha, juno na canchim a pubene, nigejabale, pientan lare, nga taro ye amietoha, de no opoma, meta yauzi chinga, nga tesana mamaho babu. E. Bientelare, Nataroe, and Yetoha, Deno Oboma, Majayazi, Jashi Swa Doka Kenle, Piashin Kuro Tema, Nga a Semapia, Sudan Nigebare, Dabi Mele, Deno Muga, Gayuma Saibene, Nigejara Jamulo, Deno Pelaube, Juza Bima Sudan Bimele, Nga Kangiare, Doka Mia Dwe, Bile Aung, Sapi Naimam Hobabu, Deno Go, Piashinga, Lolo Yen, Chow Yet Bitalia Shibare, Kuniye Miao Nigu, Piashin Guru Dwe, Tematare, Nipibi Mele, Dinoha, Amumatabene, Nigejabare, Le Mount Mariale, Nayetaro, Mianarogu, Mayumate, Tikai Piosu Jabare, Ye Chetau, Nayetaro, Mietoha, Bientansa, Tele Shibare, Dajamlu, a D inanui, Piesi Gede Suye, Dindo ye a Pietaume Pibare. Longere, nitu male, alure, popia chingu, tendo a nga a tipe no so gaya, teno ma, gayuma saijari a pien, alu a botugo, tuya kama, nga taro ye namarogo, jin se champion, mayumete, tikai soga jabare, do tua jao, natalu bero matami, alu alo, piasi cheno, yakon jale me, so ma maino mubare, mero te kemaha, Asagani Yakuti, Pinte Baras Gapien, Mimonilia, Melaniha, Alusure Sagai at Devego, Namlera Jamlo, Duyatangeche, Messimengo, Mimi Pure Camaro, Mero de Kemaga, O Nai Chetachimido, Denuhanga Biore Sagago, Namle Jabu,
Dasuin, Tino Nale Sagapi, Nabio Jame, Sovima, Melanie Go, Me Mobido, Duro Bara Scapi, Sala Pio Suraro, Jones Barrigo, Saipio Vimele, A Chini Vim Chileme, Bajamule Suro, Lagano Go, Pumuamia, Piesi Vima, Janet Atina Nuale, The Lema Nere Kama, Ammonia Pietua Jaleme. တကြာဒီနဲ့စပြစ်ဒီတွေကလည်းပုတ်သွားလိမ့်မယ်။ဤအကြောင်းများကြောင့်ကြီးစွာတော့အစာငတ်မွတ်ခြင်းမဖြစ်မီခုနှစ်နှစ်အောက်ကလေးတငယ်တို့ဟာတုံတော့ယောဂဖြင့်ပိုက်ချီထားတဲ့လက်အသွင်းမှာပဲတေဆုံးသွားတာကိုတင်းတို့တွေ့မြင်ရမိအပြင်ဂျန်နဲ့လူကြီးတွေကလည်းငတ်မွတ်ခံပါတော့ဘေးဒုက္ခများနဲ့တွေ့ကြုံခဲ့ရသဖြင့်နောင်တတရားရကြလိမ့်မယ်။ဤကဲ့သို့နောင်တဆိပ်ဖြင့် စိတ်ပြောင်းလဲခြင်းရှိခဲ့မယ်ဆိုရင်ကတော့ကြောက်ဆောင်နဲ့ကြောက်ခဲတွေကိုပင်ဂျုံစပါးများဖြစ်လာမယ့်အပြင်အာလူးများကလည်းတဘဝအလျောက်ပေါကြလိမ့်မယ်ဆိုပြီးမှမိန်တော်မူပါတယ်။ထို့နောက်မေတော်သခင်မဟာကလေးငယ်တွေကိုငှားရချစ်တာခြင်းမီတို့တင်းတို့ဟာနနဲ့မြတ်တာကိုကောင်းစွာဆူကြသလားလို့မေးတဲ့အခါမှာတော့ကလေးငယ်နှစ်ဦးကလည်းကောင်းစွာမြတ်တာမဆိုဘူးဆိုပြီးမှပြန်ပြီးမှရှောက်ထားပါတယ်။ မေတော်သခင်မကချစ်တာချစ်မိတို့တင်းတို့ဟာနနဲ့အချိန်နဲ့ညအချိန်မှာမြတ်တာကိုကောင်းစွာစူကြရပါမယ်။အချိန်မရှိခဲ့ဘူးဆိုရင်ကောင်းခင်ဘုံမြတ်တာနဲ့အာဝေမာရီယာမြတ်တာကိုအနည်းဆုံးတစ်ခါစီဆိုပြီးမှအချိန်ရှိခဲ့မယ်ဆိုရင်ဒီထက်ပိုပြီးမှဆိုရင်လိုအပ်တယ်ဆိုပြီးမှတတိပေးပြီးတော့ဆက်လက်မိတ်မွန်းနေကြတာတော့မစ္စာတရားနာယူရင်အနည်းငယ်တော့အဖာအူမတပါ အချားတဆုံးတူးများကြောင်းမတက်ပဲနဲ့နှွေဦးသူအချိန်မှာဥပုံနေတွင်မှာလဲအလုတ်တွေကိုလှုပ်ကြပြီးမှစာဟုတုအချိန်မှာလဲအလုတ်မရှိသည်နဲ့ဘာရာတရားကိုတယောတော်တဘောဖြင့်မစ္စာတရားနာရင်တွားကြသည့်အပြင်ဝါတွင်အချိန်မှာလဲခွေးများကဲတို့ဈေးတို့တွားလေသည်ဟုမိန်တော်မူပြီးမှငါရဲ့ချစ်သားချစ်သမီးတို့ဂျုံစပါးများပျက်စီးတွေကိုတင်းတို့မြင်ဖူးကြလေသလားလို့မေးတဲ့အခါမှာတော့ ယခုအထိတခါမှမမြင်ဘူးပါဘူးဆိုမှမက်စီမန်ကပြန်ပြီးရှောက်ထားပါတယ်။ထိုအခါမေရောတခင်မကမက်စီမန်ဘက်ကိုလှည့်ပြီးမှလွန်ခဲ့တဲ့နှစ်မှာတင့်အဘနဲ့တင်ဟာကိုယ်လေဓမ္မထံတွားခဲ့ကြစဉ်တင့်တခင်နဲ့အတူတင်ဟာမြင်ဘူးခဲ့ပါတယ်။ဘလို့မြင်ဘူးတလဲဆိုရင်လေရှင်ကတင်တို့ကိုငါဤဂျုံစပါးများပျက်စီးသွားသည်ကိုတွားရောက်ကြည့်ရှုကြပါလို့ပြောတဲ့အခါမှာ တင်းတို့သားဖနေအောင်စလုံးတွားရကြည့်ရှုရမှာဂျုံနှစ်ခုသုံးခုကိုယူပြီးလက်ဖြင့်ပုတ်လိုက်တဲ့အခါမှာအမုတ်များဖြစ်သွားသည်ကိုတွေ့မြင်ခဲ့ကြပြီးနောက်တင်းတို့အိမ်တို့ပြန်လာတဲ့အခါမှာကိုမျိုးနဲ့နာယီဝက်ခရီးအကွာတို့ရောက်တဲ့အခါမှာတော့တင်းဖခင်ကတင့်အားပအောင်တစ်ချက်ကိုပေးပြီးငါသားအနေဆုံးဒီနေ့အတွင်းပအောင်အနေငယ်တာစားပါဤကဲ့သို့ဂျုံစပါးများပျက်စီးခဲ့ပါမူနောက်နေ့တွင် မိသူမိတို့စားတော့ရမိကိုငါတို့မသိနိုင်ပါဆိုပြီးမှသူအားသူဖခင်ဒီဤကဲ့သို့ပြောဆိုခဲ့ကြောင်းကိုမက်စီမန်ဒီဝန်ခံခဲ့ရပါတော့တယ်။မေရောမာရီယာဟာကလေးငယ်နှစ်ဦးကိုနောက်ဆုံးနှုတ်ဆက်တဲ့အနေနဲ့ငါကလေးတို့ဤတဲ့င်းကိုလူအားလုံးတို့ကိုတတိပေးကြပါဆိုပြီးမှချောင်းကိုကြော်ပြီးလက်ကြီးကငါကလေးတို့တင်းတို့ဒီဤတဲ့င်းကိုလူအားလုံးတို့ကို ပြောကြပါဆိုပြီးမှနောက်တစ်ကြိမ်ပြောခဲ့ပါတယ်။အိုင်နောက်မှာသုံးပေခန့်မြေပေါ်အထက်တို့မြင့်တက်သွားပြီးမှရောမမျိုးဘက်ကိုစူးစိုက်ရှေ့ရှုကတဖန်ကလေးငယ်တွေကိုကောင်းပြီးငါကလေးတို့ဤအရာတွေကိုလူအများတည်စီခြင်းကပြောကြပါလို့ဆိုပြီးမှဆိုလျက်နောက်ဆုံးပြောက်ွယ်သွားခဲ့ရပါတယ်။မေရောမာရီယာပြောခဲ့တဲ့အစာငတ်မွတ်ခြင်း တီးနံပျက်စီးခြင်းတို့ဟာအာယန်လန်နိုင်ငံမှာဖြစ်ခဲ့ပြီးတဲ့နောက်အာလူးရှားပါခဲ့ရပါတယ်။ဒါကြောင့်မလို့ဘုရင်မဗစ်တိုးရီးယားဟာပါလီမန်မှာအထူးရန်ပုံငွေတောင်းခံခဲ့ရပါတယ်။ဂျုံရှားပါမှုကလည်းဥရောပတိုက်မှာလူပေါင်း100,000ကိုတထောင်100လေးဆယ်ချောက်ခုနှစ်မှာအစာငတ်စေပြီးမှအသက်ဆုံးရှုံးစေခဲ့ပါတယ်။တီးနံပျက်စီးခြင်းကလေးများမိခင်လက်ပေါ်မှာတည်ဆုံးခြင်းများဟာအမှန်တကယ်ဖြစ်ပျက်ခဲ့
ကျောင်းသားတွေကိုအပြစ်တန်ကြီးကျယ်စွာမခံစားခဲ့ရပါဘူး။ခန်းချောင်းနေခဲ့တဲ့ချောင်းကလည်းရေတပန်ပြောင်းဝင်စီးရင်လာပြီးမှမြားစွာတော်ဖျားဖူးအနေ
ယောဂတေရီကလည်းထိုရေးဖြင့်ယောဂပျောက်ကင်းခဲ့ကြရပါတယ်။ယောဂပျောက်ကင်းမှုများနဲ့ထင်ရှားပြမှုများကိုတက်ဆိုင်ရာဆရာတော်ဖြစ်တဲ့ဂရင်းနိုဘယ်တာရဏပိုင်ဆရာတော်ကြီးဘရူတယ်လော့ကနေစစ်ဆေးပြီးမှမေရော်တခင်မထင်ရှားပြခြင်းဟာအမှန်တကယ်ဖြစ်ကြောင်းအတည်ပြုပေးခဲ့ပါတယ်။ပုတ်ယဟမင်းကြီး ပိုယဟမင်းကြီးလေဦးစက်တုံးတို့ဟာအိနီယာမှာပဲမေရော်တခင်မကိုကြည်ညိုရန်အတွက်၎င်းဖခင်အကြောင်းကြီးတခုကိုဆောက်လျက်ရန်အတွက်၎င်းအတီးတီခွင့်ပြုပေးခဲ့ကြပါတယ်။မေရော်မာရီယာဟာဤကလေးငယ်နှစ်ဦးကိုထင်ရှားပြပြီးငါးနှစ်အလွန်မှာတော့ယဟမင်းကြီးပီဦးကိုဟာကလေးငယ်နှစ်ဦးကိုမေရော်တီးခြားစီပြောခဲ့တဲ့လူဝတ်ချက်တွေကိုတည်လိုတာကြောင့်မလို့မေးမြန်းခဲ့ပါတယ်။ကလေးငယ်နှစ်ဦးကလည်းမိမိတို့ရ
ပြင်းထန်နိုင်ငံမှာနောင်ဖြစ်လာမဲ့စိုးရင်ဖွဲ့အကြောင်းအရာတွေကိုယဟန်မင်းကြီးကဖော်ပြခဲ့ပါတယ်ခုဆက်လက်ပြီးမှာလာစလက်ဘုန်းတော်ကြီးများအကြောင်းကိုအနည်းငယ်ဝေမျှခြင်းပါတယ်မေတော်မာရီယာဟာကလေးငယ်နှစ်ဦးကိုထင်ရှားပြပြီးတဲ့နောက်မှာတော့ထိုနေရာမှာဖျားဘူးသူတော်စင်တွေယုံကြည်သူတွေဟာတနည်းတခြားသူများလာခဲ့တာကြောင့်မလို့ဆရာတော်ကြီးဘလူးလောကနေယဟန်ဘုန်းတော်ကြီးတွေကိုထိုနေရာမှာတာ
ဒီအတင်းရဲ့အမိကတော့ Lasla Mero de Kema, Tarana Pugai me Pibare, Di Atengangu, Tatanshia, Quenesset Shikunimaro, Roma Myoshi, Boyahemji Liu Satongani, Lasla Mero de Kema, Tarana Pugangu, Ati Map Pubima, Pontifica Congregation Apiene, Ati Map Pugabare, Lasla Atengaiha, Ti Tao Du, Sobima, Ticha, Boguaro Mashibabu, Mero, Tenshabjachin, Psegani, Achekamima, Bobo Lagerabe Pibare, Yeni Masuingaro, Lasla Mero de Kema, Tarana Bugangani, Yehampono Jidiha, Nangambao, Nesset Shenangama, Tarana Puni Jabare, Yeni Echemaro, Lasla Ponoji, Ababao, Tatao Niba Shibare, Yama Nangamaro, Ponoji Seneba, Kuyen Kubane, Willodu Naba Shibare, Yama Nanganga, Lasla Ponoji, Shide Niane, Community House Shide Niariaro, Mandali Tarana Masuye, Palemu, Piro Piule Muma, Tishibima, Yangon Taranarone, Raiko Taranarima, Community House Dui Shibare, Di Ponoji Ha, Tarana Longango, San Santaman, Pulu Nigerabe Shibare. Ku Alongo, we may be get out of Lasla Mero Atome Pibare. D video clicko, Jishu Natani de, Mesu de Alon Boma, Payashine, Kanji Mingla, Asemye, Tayabima, Mero ye Japan, Sutan, Bimupien, Nizen Nidai, B and Katin, Kinyin Jabazi, Sisin ye Chema, Kinwebi, Asasa Aya, Asembi Bazi, Lo, Mitabo, Sutan, Bilabareno, Alongo, Pia, Kanji, Birombazi.